အာအခုဒီတစ်ခါတော့ကျွန်တော်တို့မခင်ခင်ကျော်ကြီးကိုကျွန်တော်တို့အလှည့်ပေးခြင်းပါတယ်ဆိုတော့ကျွန်တော်တို့အဲကျွန်တော်တို့လုပ်တဲ့ဆင်ပိုစီယံနဲ့အကြောင်းတိုက်ဆိုင်တာဗောနော်ဆိုတော့ကဘာမှာဆိုရင် Dr. Roy နိုင်ငံကြီးရဒီတရုတ်နဲ့အမေရိကန်အပြိုင်မှုကနေတစ်ဆင့်တော့ second तो ဒီကျွန်တော်တို့ဒီဒုတိယစီကာလာဆိုပြီးတော့မှပြောကြတာらしいတယ်တစ်ချိန်တည်းမှာပဲကျွန်တော်တို့ဒီအမေရိကန်တန်ယုံတဲ့ဒီတရုတ်တန်ယုံရဲ့ဒီ Facebook ကျွန်တော်တို့စကားစစ်သူမှလည်းမြန်မာနိုင်ငံမှာချာချပါပါလာဖြစ်တာမျိုးပါเนาะဆိုတော့အဲ့လိုအခြေအနေမျိုးမှာကျွန်တော်တို့ဒီနိုင်ငံရဲ့နိုင်ငံသားရေးမှုဟာဒါပါပေါ့เนาะအဲ့ဒါနဲ့ပတ်သက်လို့ကျွန်တော်တို့အဲ ရှင်းရှင်းလင်းလင်းပေါ့နော်ကိုဗစ်ဖြစ်နေတဲ့ကာလကြောင့်လည်းဖြစ်ပါလိမ့်မယ်။ထုတ်ပြောတာမျိုးကျွန်တော်တို့အဲဒီနိုင်ငံတော်ကောင်းဆောင်အစီအမံပြောတာမျိုးတွေကကျွန်တော်တို့မတွေ့ရသေးဘူးဗျ။ဒါပေမဲ့ကျွန်တော်တို့ဒီသတင်းစာ editor report တခုမှာတော့ကျွန်တော်တို့ကဒီလွတ်လပ်ွေတက်ကြွပြီးဗတ်မလိုက်တဲ့နိုင်ငံသားရေးမှုဝါဒကိုဆက်သွာမယ်နော်။မူရင်းငါးချက်နဲ့ဆိုပြီးဒါရောပြောထားတာတခုတော့သူချာတွေ့ရပါတာ။ဆိုတော့အဲ့ဒီလွတ်လပ်ွေတက်ကြွပြီး ပမ်းပလိုက်တော့နိုင်ငံသားရေးမူဝါဒဆိုတာကိုကျွန်တော်တို့အခုလို့အချင်းနေပြမမြန်မာနိုင်ငံကဆက်ပြီးထိန်းထားနိုင်လိမ့်မယ်လို့ယူဆပါသလားဒါလေးကိုကျွန်တော်သိနေပါတယ်ဟုတ်ကဲ့အဲ့တော့ပထမဆုံးအနေနဲ့ကျွန်မအယူဆဘိုင်းဆိုင်ရယ်လည်းနည်းနည်းတော့ပြောခြင်းနေပေါ့နော်အဲ့တော့ဒီလွတ်လပ်ွင့်တက်ကြွပြပမ်းပလိုက်တော့မူဝါဒဒါကိုထိန်းထားနိုင်မထိန်းထားနိုင်ဆိုတာကျွန်တော်အဖြူအမဲပေါ့ဒါထိန်းလို့ထိန်းတယ်မထိန်းဘူးဆိုတော့ပြောတာချက်ကျွန်တော်တို့ဒီလိုမျိုးဘယ်လောက်ဟိုထိန်းနိုင်တဲ့ special လည်းနေရာရှိလဲပေါ့เนาะဘယ်လိုမျိုးလူးတော်လွန်တော်ရှိနိုင်ねနိုင်ငံခြောက်မှုပါမျိုးအကောင့်ထဲ phone နဲ့လဲဆိုရဲ shut down နဲ့ကျမတို့သိရမယ်ねတူရဲပေါ့เนาะအဲ့တော့ဒီကျမတို့ဟို အတိတ်မှာကျမတို့ဒီတရုတ်နဲ့မြန်မာနိုင်ငံဖြစ်ဖြစ်ပြည်တွင်းနိုင်ငံရေးကြားမှာပဲဖြစ်ဖြစ်ပေါ့နော်ကျမတို့ဒီကရင် dwell မှုလိုပြောင်းကြည့်ရအခါမှာဆိုလို့ရှင်တော့လေဒါကျမတို့ကောင်းကောင်းကရင် dwell နိုင်ခဲ့တဲ့အရာတွေလည်းရှိတယ်ဟလာဒါဆိုဆိုပြောစို့ကုမင်တန်ပြည်ထနာမျိုးနောက်ဆဲရရင်းမြွန်းသိမ်းပြောခဲ့ပေါ့နော်ဒီကိစ္စရမှာလေကျမတို့ကောင်းကောင်းမွန်မွန်ကရင် dwell နိုင်ခဲ့ရတဲ့အရာရှိရှည်တဲ့ဖက်မှာလည်းကျမတို့အကျိုးဆက်အနေနဲ့ကကျမတို့ပြည်ရင်းဆက်လို့မျိုးပေါ့နော်အဲ့စိတ်အေးကလာမှာဆိုတော့ကျမတို့နိုင်ငံက ဒီမြေနိုင်ငံကြီးရဲ့ဂျာမန်ဂျာမန် proxy wall လိုမျိုးမြေစာပဲတော့ဖြစ်ခဲ့ဘို့ဒါပေမဲ့အဲ့ဟာရေရိုက်ခတ်မှုနဲ့ပြင်းစင်မှာတော့ပြင်းစင်မှာကျွန်တော်အရှုတ်ရှင်းနေအများကြီးပြဿနာအများကြီးဖြစ်ခဲ့ပေါ့နော်ဒါတွေကိုဘလို့ကျော်လားမလဲဆိုတော့လည်းကျွန်တော်ကိုကျော်လာခဲ့ရရဲ့လည်းရှိတယ်အများကြီးပြင်တော့ပြောသွားရလှောက်ခေါင်းဆောင်တွေရဲ့အညော်အမြင်ရှိမှုတော့ကျွန်တော်တော့ဒီအာ ဒီတန်တမန်ရေးရကြွမ်းကျင်ပိုင်နိုင်မှုအများကြီးပြောသွားခဲ့ရလည်းရှိတယ်။ဘုန့်ရှိမှာလည်းပြောသွားခဲ့ရတယ်။ဒါပေမဲ့ကျမဒီနေရာမှာတော့ဟိုဒီလိုနှီးနှီးပြူဟာအရာပေါ့နော်။ကျမတို့လုံးလုံးတတ်ကြနေချင်းဒီ agency ပြောဒီကိစ္စဆိုတာတဲ့။ကျမ structure ရယ်ပြဿနာအရင်းခံပြဿနာတချို့ကိုကျမနည်းနည်းပြောဒီအဲ့ဒါနဲ့ရှင်းဆက်ပြီးဆွေးနွေးခြင်းတဲ့ပေါ့။အဓိကကတော့ကျမဒီ မြန်မာနိုင်ငံနိုင်ငံသားရွေးမှုဘာဒါကဘယ်လောက်လူးသွားလုံးတာရှိသလဲဆိုတာဒီမြန်မာနိုင်ငံကဒီနိုင်ငံတကာနဲ့ဘယ်လောက်ချိန်ဆက်ပြီးရောပေါ့เนาะဆောင်ရွက်နေလဲခုခုဒီအခင်းကျင်းမှာခုခုဘယ်လောက်ကြီးထွားအောင်လုပ်မလဲဒါမှမဟုတ်လို့ရှင်ကျမတို့ဒီအခင်းကျင်းတွေမှာတကားပြေးပြီးရောပဲကျမတို့အထီးကျန်နေမလားဆိုတာနေလဲအများကြီးသက်ဆိုင်နေပေါ့เนาะဥပမာကျမတို့ဥနေဝင်လက်ထပ်มาဆိုရင်မစလာဆို वा ခင်มาဆိုရင်ဒါကျမတို့ဒီမြန်မာနိုင်ငံကအထီးကျန်ဒီတကားပြေးဝါတာကိုချိန်တုံးခဲ့တယ်အဲ့တော့ခါကြတော့ဒီဒီ ဒီလိုချင်းသုံးခဲ့တဲ့အချိန်လေးမှာပဲကျမတို့အနေနဲ့ကဟာလာနိုင်ငံတကာနယ်ယဉ်နည်းမြုံနယ်မှုတွေလေအဆက်ဆက်ဈေးဘဝအဆက်ဆက်မရှိရောပညာရေးအဆက်ဆက်မရှိရောတိတ်ပတ်တဲ့နီးပညာရေးဟာလာအကုန်လုံးကျမတို့ဟိုခုဒီပြည်ရင်းကိုပဲပြန်ကြည့်ရမှာပါတော့နော်တကားပိတ်ပြီးအဆက်ဖြတ်ခဲ့ရတယ်ရှိရဲအဲ့တော့အဲ့လိုအဆက်ဖြတ်ခဲ့တဲ့အချိန်မှာကျမအဲ့ချိန်တွေမြုံမှာတော့ကျမတို့မြန်မာနိုင်ငံအနေနဲ့ရည်စရာနည်းနည်းပြောမှဆိုတော့ဟာလာဘတ်မလိုက်တဲ့အဖွဲရနေပြီဘတ် အဖွဲကိုပလိုက်ပါရလို့ဆွဆွေးပြွေးကျမတို့ထွက်ခဲ့ရပေါ့နော်အဲ့တော့အေးဆေးသေးပဲကျမတို့နိုင်ငံကြီးရဲ့အခြေဆက်ကမရှိရခါမှာကျမတို့နိုင်ငံသားမျိုးကဟိုအဲ့လောက်ကြီးကိုဒီနိုင်ငံကြီးရဲ့အရှုပ်ရှင်းချာမအောင်အေးဆေးနေနေလို့ရခဲ့အိတ်ကာလာမှာဒါပေမဲ့ပြည်ထောင်တာကကျမတို့နိုင်ငံဘာဖြစ်သွားလဲဟလားဒီကာလာတွေမှာပဲစင်ကာပူတို့ထိုင်းတို့ဟလားမလေးရှားတို့ကစီဝိုင်းထိန်းတက်သွားတယ်ကျမတို့နိုင်ငံကရှိဒီထောင်က80000000မိုင်မှာဆိုရင်မြမဒီဟို ဘာမှမဆိုရင်ဖွင့်ပြဖို့အ ਨੇ ဆုံးနိုင်ငံဆိုရဲ့အခြေအနေကိုရောက်သွားရတယ်ဘောနော်အဲ့တော့အဲ့လိုမျိုးနေမယ်ဆိုလို့ရှင်တော့လေလား accuracy ကျင့်မယ်ဘမ်မလာအချိကျန်မယ်နေမယ်ဆိုလို့ရှင်တော့ကျွန်မဘမ်မလိုက်တဲ့မူဘာလားကျင့်သုံးလို့ရတယ်ဒါပေမဲ့ကျွန်မတို့နိုင်ငံအနေနဲ့ဒီကြီးထွားနိုင်တဲ့အခွင့်အရေးနိုင်ငံနေနဲ့ချိန်ဆနိုင်တဲ့အရာမျိုးတော့ကျွန်တော်တို့ဟိုမရှိခဲ့ရတွေ့ရဘောနော်အဲ့တဖက်ကကြာ1988နောက်ပိုင်းမှာကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှင်ဟလားနိုင်ငံတို့ပြန်ဖွင့်တယ် နိုင်ငံတကာနဲ့ချိန်ဆမှုတွေပြန်လှုပ်လာကြရရှိရဲ့ပေါ့เนาะအဲ့တော့အဲ့လိုအချိန်မှတော့အစာပိုင်းမှာကျွန်တော်1988ကနေ2010ကာလကြားမှာတော့ဒီအာမပြောမလဲဆိုလို့ချင်းဟဲ့လားအနောက်နိုင်ငံတွေရောမြန်မာနိုင်ငံကိုလူ့ခွင့်ရချိုးဖောက်တဲ့နိုင်ငံနောက်တစ်ခါကျွန်တော်တို့ဒီအာဒီအာဒီမိုကရေစီရေးနေတဲ့ပတ်သက်ပြပိတ်ဆို့မှုတွေလှုပ်ခဲကြရတယ်ပေါ့เนาะအဲ့တော့အဲ့လိုပိတ်ဆို့မှုတွေကြောင့်မလို့ပဲအာဒီကျွန်တော်တို့ကဒီအနောက်နိုင်ငံတွေဒီအရှိနိုင်ငံတွေဖြစ်တဲ့တရုတ်တို့အိန္ဒိယတို့ အလားဒီဒီတော်ရွေးနိုင်ငံနေလေပို့ပြီးရင်းနှီးလာခဲ့ရေဗောန။အဲ့ချိန်နေမှာပဲကျွန်တော်ကုံထွေပြန်ပြီးတိဆောက်လာတယ်။စီးပွားရေးကုတုဆက်ဆက်မှုတွေအများကြီးပို့ရှိလာခဲ့ရေဗောန။အဲ့ဒီတော့ဒီချိန်ဆက်မှုတွေကကျွန်တော်ရှင့်နေခဲ့ပြီးသား။နောက်တစ်ခါကျွန်တော်2010နှောင်းပိုင်းမှာဒီမိုကရေစီပြုပြောင်းလို့မှုရှိရေနိုင်ငံနေပြန်ဖွင့်တဲ့ခါမှာအနောက်နိုင်ငံတွေပြန်ပြီးချိန်ဆက်မှုတချို့ရှိလာတယ်။ဒီကြားရဲ့မှာ2015နှောင်းပိုင်းမှာကျွန်တော်အတက်ကြ่ายအများကြီးရရှိရေဗောန။ကျွန်တော်ပြောချင်တာကကျွန်တော်1970နှောင်းပိုင်းကစပြီးတော့ နိုင်ငံသားဆယ်ဆယ်ရွှတ်လိုက်တဲ့အခါလာစာပြီးကျွန်တော်ကနိုင်ငံတကာနဲ့အခြေဆက်တွေကရှိလာခဲ့ပြီသားပေါ့နော်အဲ့တော့ကျွန်တော်နိုင်ငံကြိုင်းမူဝါဒစင်းဒီစင်းစားတဲ့ခါမှာလොလတ်တဲ့နိုင်ငံကြိုင်းမူဝါဒတော့ပြောတဲ့ခါမှာဒီအခြေဆက်တွေကပေးထားချက်တွေဖြစ်နေပြီသားအဲ့တော့ကျွန်တော်ကဒီပေးထားချက်တွေထဲမှာပဲပေါ့နော်ဒီ เออโซโซโซมุโซโซจ๊ะจ๊ะชั่วနိုင်ငံနေနဲ့ပို့ပြရောမှာအားကောင်းတဲ့စီးပွားရေးခြေဆက်မှုတွေရှိရဲ့လုံခြုံရေးခြေဆက်မှုတွေရှိရဲ့ချို့နိုင်ငံနေမှာအားနည်းခြေဆက်မှုတွေရှိရဲ့ဗောနော်အဲ့တော့ဒီအခင်းချင်းချမ်းမှာကျမတို့ဘယ်လိုလူးသွော်လုံးတာရှိအောင်လုပ်မလဲဆိုတာပဲစဉ်းစားရမယ်လက်ရှိခြေနေမှာတော့လုံ့ဝအမိကူကင်းပြီးလွတ်လပ်တဲ့နိုင်ငံသားရဲ့မူဝါဒလုံ့ဝဗလမလိုက်တဲ့နိုင်ငံသားရဲ့မူဝါဒဆိုတော့ကျမတို့ကတဏ္ဍမရီရာစကားအရာဟိုစကားလုံးအရာဗောနော်တဏ္ဍမရီရာအတုံးတော့အရာပြောလို့ရအောင်ရမယ်ဒါပေမဲ့လက်တွေဘိုင်းမှာတော့အနှစ်သာရအဖျင်း ကျင်တုံမှုဆိုတော့အခုချိန်နေမှာတော်တော်ခတ်တဲ့အချိန်နေမှာလို့ပြောလို့ရတယ်ပေါ့เนาะဒါတဘိုင်းနောက်တဘိုင်းကပို့ပြောကျွန်မတို့ဒီဒီဒီမူပောင်းကိုကျွန်မတို့အခုချိန်နေမှာတော့အဲ့လောက်လူးတာလွန့်တာရှိရဲ့ space ကလည်းနည်းနည်းတော့ကျင်းနေသေးရလို့ကျွန်မတို့ပြောလို့ရမှာပေါ့เนาะအဲ့တော့ဘာလို့ဟုတ်ပြောခဲ့လို့ရှိမှာလဲဆရာတို့ဆရာမတို့ပြောထားရဲ့ဒီအခြေဆက်ဒီအများကြီးလဲရှိနေတာတဘိုင်းရှိတယ်နောက်တဘိုင်းကတော့ဒီကျွန်မတို့က ဒီဒီလိုမျိုးပေါ့เนาะဒီလိုခင်းကျင်းကြမှာတကယ်မူဝါဒခေါင်းနေ creative ဖြစ်တဲ့တီထွင်ဖန်တီးမှုရှိတဲ့မူဝါဒတွေကိုကျမတို့အကောင့်ထဲပို့နိုင်မှုဆိုလို့ရှိရင်ကျမတို့အနေနဲ့က ပို့ပြောမှာကျမတို့ဆွေးနွေးမှုတွေညှင်းခုံမှုတွေလှုပ်ဖို့လိုရဲပေါ့เนาะဒီချင်းဒီခင်းချင်းချက်မှာသုတေသနာတွေအများကြီးလိုရဲမတူညီရရှူ down online ဆွေးနွေးမှုတွေပြုလုပ်နေဖို့လိုရဲပေါ့เนาะအဲ့တော့ကြဒါကျမတို့ ISP အနေနဲ့လည်းတချို့မျိုးတွေကျမတို့နောက်ဆခွန်လောက်ကစပြီးရောလဲလှုပ်လာခဲ့ရရရှိရဲတချို့ ISP တခုနဲ့လည်းမလွန်တော့လောက်တခုနောက်ကို့မှာကို့မှာရောက်ဆိုလဲကြားတေးုံနဲ့ပတ်သက်ပြီးလေးလံမှုတွေလှုပ်တဲ့ပေါ့เนาะအဲ့ဒါတော့ကျမတို့ဒီတယ်လဲပို့များတဲ့ကျမတို့ဆွေးနွေးမှုတွေလှုပ်ဖို့လိုရဲပေါ့เนาะကျမတို့ကနိုင်ငံတကာကိုကျမတို့က ပို့ပြီးတော့ตีบ่หลัวတယ်ဒါပေမဲ့လက်ရှိအခြေအနေမှာကြည့်မယ်ဆိုလို့ရှင်ကကျမတို့လောလောဆယ်အနေနဲ့ကတော့ဒီဒီလိုအရေးကြီးပြထွေနိုင်ငံရဲ့အခင်းချင်းမတောင်မှဒီလိုပြဿနာရေဖြစ်လာရယ်ဆိုတဲ့အချိန်မှာကျမတို့နိုင်ငံအနေနဲ့ပြဟိုပြောင်ဆုအဆင့်အမျိုးသားအဆင့်မှာဆွေးနွေးမှုတွေကျမတို့မတွေးရသေးဘူးပေါ့နော်အဲ့လိုပဲဟိုရွှေကောက်ဘွယ်ကာလာဖြစ်နေရယ်ဟုတ်လားရွှေကောက်ဘွယ်ကာလာမှာဆိုလို့ရှင်ねတကယ်တမ်းဆိုလို့ရှင်ဒီပြထွေနိုင်ငံရဲ့အခင်းချင်းကိုကျမတို့ဘယ်လိုဖြေရှင်းကြရမလဲဟုတ်လားရခိုင်ရေးကိုဘယ်လိုဖြေရှင်းကြရမလဲနောက်တစ်ခါ ဒီဒီမြန်မာနိုင်ငံတည်ယူတည်ယူနေပေါ့နော်။ဒါမှမဟုတ်တခြားနိုင်ငံကြီးတွေနဲ့ဆက်စပ်ရဘလို့ကိုင်းတွေဖြစ်ရှင်းရမှာလဲဆိုရဲမြန်မာနိုင်ငံရဲ့နိုင်ငံသားရရမှုဟာစဉ်းစားချက်တွေပေါ့။အဲ့ဒါတွေကကျွန်တော်ဒီယူကပွဲမှာဆိုလို့ရှိရင်ကျွန်တော်ဒါယူကပွဲအကြံဉာဏ်တခုနိုင်နေဆွွင့်တွေးနေရမှာအချိန်ဖြစ်ရမှာပေါ့နော်။ဒါပေမဲ့လက်ရှိချိန်နေမှာလဲကျွန်တော်အဲ့လိုဆွွင့်တွေးနေရမျိုးတွေဟိုမတွေးရဘဲနဲ့လောလောဆယ်ကျွန်တော်ဒီအယောင်တွေလောက်ကိုပဲနောက်ကိုအလောက်ပဲလိုက်နေကြတာလဲတကယ်ဝမ်းနည်းစရာကောင်းတယ်လို့ပြောလို့ရရပေါ့နော်။အဲ့တော့ပြန်ချုံးအောင်မယ်ဆိုတော့ကျွန်တော်နိုင်ငံမှာကဒီ information ecology လို့ပြောအောင်ပေါ ဒီနိုင်ငံတကာခင်းကျင်းတဲ့ပတ်သက်တဲ့အခါမှာတရင်ချက်လက်ကီဟာစနစ်ကကျွန်တော်ကဝင်းဆက်ပြတ်နေအောင်မျိုးတွေ့ရတယ်။အဲ့လိုမျိုးဒီဆွေးနွေးမှုတွေသူ့တင်လာပြမှုတွေကြည်ကြင်ပြင်းပြမလုပ်နိုင်တဲ့အခြေအနေမှာတီထွင်ဖန်တီးမှုရှိတဲ့မူဝါဒမျိုးပေါ်ထွက်လာဖို့ကတော်တော်ခက်ခဲတဲ့အခြေအနေမှာရှိရလို့ကျွန်တော်တို့သုံးသပ်မိရဲ့အရှင်ဟုတ်ကျေးဇူးပါ